မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက် 6611 ကို A News On လို့ပေးပို့လိုက်ပါပါရှင်။မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့တက္ကသိုလ်ကျောင်းသားတွေရဲ့ရာသစာပေစကားဝိုင်းကိုရန်ကုန်တက္ကသိုလ်ဘွယ်နင်းသဘင်ခန်းမှမှာကျင်းပခဲ့ပါတယ်။တမတော်ကောက်ွယ်ဦးစည်းချုပ်ကိုကျုံမူကြီးမြောင်လိုင်းပါဝင်တမတော်ထိပ်သီး6ဦးကိုနိုင်ငံတကာရာဇဝတ်မှုခုံရုံးမှာစစ်ဆေးဖို့ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့ကကျင်းပတဲ့အစီရင်ခံစာအပေါ်လက်မခံဘူးလို့ဥစော်ထေးကတုံ့ပြန်လိုက်ပါတယ်။စားတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်ရင်သတင်းအောက်ကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့ရန်ကုန်မြို့ရင်းတက္ကသိုလ်တွေကကျောင်းသားကျောင်းသူတွေရဲ့ရာသစာပေစကားဝိုင်းကိုဩဂတ်စ်လ28ရက်နေ့ကရန်ကုန်တက္ကသိုလ်ဘွယ်နင်းသဘင်ခန်းမှမှာပြုလုပ်ခဲ့ပါတယ်။လူငယ်တွေရဲ့ရာသစာပေအပေါ်အမြင်တွေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့ရာသစာပေအပေါ်အမြင်တွေကိုဖလှယ်ဆွေးနွေးခဲ့ကြတာပါ။မျိုးပြည့်တင်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပညာရေးဝန်ထမ်းတွေထဲမှာအမျိုးသမီးတွေသာဝင်ရောက်လှုပ်လှုပ်ကင်နေကြတာများပါတယ်။ဒါကြောင့်အမျိုးသားတွေကြောင်းစီအလုပ်ကိုလှုပ်လှုပ်ကင်မှုစဉ်းစားပါလို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ယောက်ျားလေးတွေအမျိုးသားလေးတွေဒီကြောင်းစီအလုပ်ဖို့စဉ်းစားကြပါ။ဒါပြောစရာလည်းကောင်းပါတယ်။ရွာလေးတွေမှာသွားပြီးကြောင်းစီအလုပ်တယ်ဆိုလို့ရှိရင်ဟိုဥယျာဉ်မှုဝိထုတွေကလူတွေမဟုတ်ဘူးပေါ့နော်။တကယ်ကိုအဲ့ထက်မှတော့သူဒီမျိုးလေးတစ်ခုမှကြောင်းစီအသွားလုပ်တဲ့အခါကျတော့သူဘယ်လောက်စိတ်ချမ်းသာရတယ်။သူကြောင်းလေးအတွက်သူဘယ်လိုရုန်းကပေးနိုင်တဲ့အခွင့်အရေးတွေရှိတယ်ဆိုတော့ဒါဝိထုတွေမှာတင်မဟုတ်ပါဘူး။တကယ်ကိုတကယ်ဘဝမှာဒီလိုပဲရှိပါလေအဲ့ဒါကြောင့်မလို့ယောက်ျားလေးများယုံယုံကြည်ကြည်နဲ့ပညာရေးဘက်ကိုလည်းလိုက်ကြပါဦးလို့တိုက်တွန်းချင်ပါတယ်။ကလာရွှေကုံတက္ကသိုလ်ပွင့်နှင်းသမင်ခန်းမှာအောက်လ28ရက်နေ့ကကျင်းပတဲ့ရသစာပေစကားဝိုင်းမှာတိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်။ဆရာဆင်မအလုကမုံမြက်လို့နိုင်ငံအတွက်လည်းရေရှည်ကောင်းမွန်တယ်လို့ဆိုပါတယ်။ကျောင်းဆရာလိုရတယ်ဆိုတာအင်တာမမုံမြက်ပါလေ။နောက်ပြီးတော့ကိုယ့်ရဲ့တပည့်လေးတွေကိုပြုစုပြောထောင်နိုင်တဲ့အခွင့်အရေးဆိုတာဒါလူတိုင်းရနိုင်တဲ့အခွင့်အရေးမဟုတ်ပါဘူး။ဟိုတယောက်မဟုတ်ဘူးနှစ်ယောက်မဟုတ်ဘူး။ခါရနဲ့ထောင်နဲ့ချီပြီးတော့ကိုပြုစုပြောထောင်ပေးသွားနိုင်တယ်ကိုယ့်ရဲ့နိုင်ငံအတွက်အကောင်းဆုံးအမွေအနှစ်တွေကိုထားခဲ့ပေးနိုင်တယ်နောက်ပြီးလက်ရှိမြန်မာနိုင်ငံမှာចောင်းစီယံမားတွေက69ရိုင်နှုန်းလောက်ရှိနေရဖြစ်လို့ယောက်ျားလေးတွေចောင်းစီယံလှုပ်ဖို့တိုက်တွန်းရတာဖြစ်တယ်လို့ဒေါက်အောင်ဆန်းစုကြည်ကပြောခဲ့ပါတယ်တမရော်ကာကွယ်ဦးစည်းချုပ်ဘိုးချုပ်မူကြီးမင်းအောင်လိုင်ပါဝင်တမရော်ထိပ်ပိုင်းခေါင်းဆောင်6ဦးကိုရခိုင်ပြည်နယ်မြောက်ပိုင်းမှာလူမျိုးတုံးတက်ဖြတ်မှုတွေရှိရဲဆိုတဲ့ဆွဆွဲချက်နဲ့နိုင်ငံတကာရာဇဝတ်မှုခုံရုံး ICC မှာစစ်ဆေးတင်ကြောင်းကုလသမဂ္ဂအချက်လက်ရှာဖွေရေးမရှင်ကထုတ်ပြန်လိုက်တဲ့အစီရင်ခံစာအပေါ်လက်မခံဘူးလို့တမရယုံပြောခွင့်ရသူဦးစော်ထေးကတုံ့ပြန်လိုက်ပါတယ်။နံပါတ်1ချက်ကတော့ကျွန်တော်တို့ Fast Finding Mission FFM ရဲ့သူ့ရဲ့ report တင်ရမယ့်ဒိတ်ကဒီရက်မဟုတ်။အဲ့ဒါကိုရှင်းရှင်းလင်းလင်းသိချင်သိစေချင်တယ်။ဟိုနောက်လ18ရက်နေ့ကျမှသူက report တင်ရမယ်။သို့တော့မနေ့ပြန်ကြရင်ကျွန်တော်တို့ဟိုမြန်မာစံတော်ချိန်28ပေါ့နော်။အဲ့ဒီမျိုးဆန္ဒတွေကတော့တက်တက်ဖြစ်မယ်။အဲ့ဒီမှာလုံခြုံရေးကောင်စီမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒီအာဆာအကြံပေးမှုတက်ခတ်မှုပေါ့နော်။ဒီဩဂုတ်လ25ရက်နေ့တနည်းပြအချိန်ကာလအနေနဲ့ဆွေးနွေးပွဲလုပ်မယ်။ဆွေးနွေးပွဲအမိကို First Finding Mission Report ထွက်တယ်လို့ကျွန်တော်တို့ကမြင်တယ်။ဒါနံပါတ်1ချက်ပေါ့နော်။သူကအချိန်ကိုက်လုပ်တယ်ပေါ့နော်။အချိန်ကိုက်လုပ်တယ်။မူလကသူတို့ကို report တင်ရမယ့်ကာလမတိုင်ဟိုမတိုင်ခင်မှာကြိုပြီးတော့ဆော့ပြီးတော့လုပ်တဲ့သဘောပေါ့။report ထွက်တယ်နံပါတ်1ချက်ကတော့ဒီ first finding mission ကလူ့ခွင့်ကောင်စီရဲ့ resolution ကိုဆုံးဖြတ်ချက်အရသူတော်ဖွဲ့စည်းတာဖြစ်တယ်အဲ့ကာလကလည်းကျွန်တော်တို့မြန်မာနိုင်ငံဆိုးရအနေနဲ့ပုံမှန်လည်းပြထားပြီးသားလူ့ခွင့်ကောင်စီရဲ့ resolution ကိုကျွန်တော်တို့ disclose လုပ်တယ် disclose လုပ်တယ်ဆိုတာဒီဆုံးဖြတ်ချက်မှာမြန်မာနိုင်ငံကပါဝင်ခြင်းမရှိဘူးသဘောတူလက်ခံခြင်းမရှိတဲ့အတွက်ဒီ resolution ကိုအကောင့်ထဲပေါ်တဲ့ first finding mission ဖွဲ့စည်းဖို့ပေါ့နော်အဲ့ဒါကိုကျွန်တော်လက်မခံမြန်မာနိုင်ငံဆိုးရလက်မခံတော့ဘူးနေပြည်တော်သတင်းတော့မင်းမင်းကရိုက်ကူးပေးပို့ခဲ့တာဖြစ်ပါရဲ့ရှင်။ရန်ကုန်တိုင်းဆိုရဖွဲ့ရဲ့ကူညီမှုနဲ့ရန်ကုန်တိုင်းဒေသကြီးကရင်တိုင်းရင်းသားစာပေနဲ့ယဉ်ကျေးမှုကော်မတီကကြီးမှုကျင်းပတဲ့ကရင်ရိုးရာချီဖြူဘွဲ့မင်္ဂလာအခမ်းအနားကိုဩဂတ်စ်လ28ရက်နေ့မနက်ပိုင်းကရန်ကုန်မြို့မင်းသမားလမ်းမော်က MCC ခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒ
ဒီဘွဲကိုကရင်တိုင်းရင်းသားတွေအများအပြားတက်ရောက်ခဲ့ပြီးနိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်တောင်းအောင်ဆန်းစုကြည်လည်းတက်ရောက်ခဲ့ပါတယ်။ရဲနိုင်ကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကရင်တိုင်းရင်းသားတွေရဲ့ဝါကောင်လာရိုးရာချီပြူဘွဲမင်္ဂလာခမ်းနားကိုဩဂတ်လ28ရက်နေ့ကရန်ကုန်မြို့မင်းတပလမ်းမှာရှိတဲ့ MCC ခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ပထမပိုင်းအစီအစဉ်လေးနဲ့ဖွင့်ပွဲနဲ့လန်တဲခန်းသားကိုကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ညညပထမစပုတ်ပေါ်နေခန်းသားကိုနိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့အတူပြည်မျိုးသားစီရောခရယုဒုတိယဥက္ကဋ္ဌပထမစောကွယ်ထူဝင်ကျန်ရူထွေထွေတွင်ရင်မူစောရတိုမူတို့ကတက်ရောက်ခဲ့တာတွေ့ရပါတယ်ပြည်တိအပ္ပယလက်ဆောင်တော်1928ခုနှစ်မသိခရကွေရာကျေးရကျင်ရူရာချီပြူပွဲမင်္ဂလာခမ်းနားဆိုတာကဝါကောင်လာရောက်တာနဲ့ကရင်ဘိုးဘွားတွေကသူတို့ရဲ့သားသမီးမြေမြေတွေကိုမကောင်းဆိုးဝါးတွေနဲ့ခွဲခြားသိရှိနိုင်ဖို့အတွက်ကျင်းပတာဖြစ်ပါတယ်ကျင်းပရတဲ့နောက်တစ်ချက်ကခွဲကွာနေတဲ့ဆွေမျိုးတွေနဲ့ပြန်ပြီးဆုံတွေ့တဲ့အခါချီပြူနဲ့ရစ်ပက်ရှိအောင်ကြီးအမတ်သားဖြစ်စေတာပါဒီချီပြူဘက်ပွဲတော့ပေါ့နော်အဓိကတော့ဘာလဲဆိုတော့ဒါအိမ်မှာဆိုလို့ရှိရင်ဖိုးဖားရနေပြီးတော့ဒီမိသားစုပေါ့နော်မိသားစုလိုက်ဟိုလက်ပြခေါ်တာပေါ့နော်ဒီဟွာကောင်လာမှာဆိုလို့ရှိရင်မကောင်းစွားတွေများတယ်အဲ့အတွက်လက်ပြခေါ်ပြီးတယ်ဒါကိုမိသားစုတစုကနေပြီးတော့ခေါ်ပြီးတော့အခုလိုမျိုးပွဲအကြီးဖြစ်သွားတာမိသားစုတွေပြန်ပြီးစုစည်းရေးအချင်းချင်းချစ်ကြည်တွေးဆမှုခိုင်မြဲစေဖို့လူကြီးသူမတွေကလူငယ်လူရွယ်တွေကိုဆုံးမစကားပြောဆိုနိုင်ဖို့ဥတီချက်တွေနဲ့ရည်ရွယ်ပြီးကရင်ရိုးရာချီပြူဘက်မင်္ဂလာခမ်းနားကျင်းပပြုလုပ်ရတာဖြစ်တယ်လို့သိရပါတယ်။အခုကျင်းပပြုလုပ်နေတဲ့ကရင်ရိုးရာချီပြူဘက်မင်္ဂလာခမ်းနားကိုတော့ရန်ကုန်တိုင်းအစိုးရအဖွဲ့ရဲ့ကိုညီမှုနဲ့အတူရန်ကုန်တိုင်းဒေသကြီးကရင်တိုင်းလားစာပေနဲ့ရင်ကျေးမှုကော်မတီကနေကြီးမှုကျင်းပပေးတာလည်းဖြစ်ပါတယ်။ကျွန်တော်တင်ဆက်ရင်းနိုင်ပါခိုင်နိုင်နေသားကြီးနာခကိုပိုင်အုပ်ချုပ်ခွင့်ရဒေသနန်းရုံမြို့နယ်အတွင်းလူတရာကျော်ဖြစ်ပွားခဲ့တဲ့ကူးစက်ရောဂါတစ်မျိုးဟာရာသီတုတ်ကွေးလို့လက်တလောယူဆရပြီးကူးစက်မြန်ရောဂါမဟုတ်ဘူးလို့စကိုင်းတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကတစင့်သိရပါတယ်။ဘုံနိုင်ဖြိုးကပေးပို့ချတာဖြစ်ပြီးမျိုးပြည့်အသင်းကဆက်လက်တင်ဆက်ပေးသွားမှာပါရှင်။စကိုင်းတိုင်းကနာခကိုပိုင်အုပ်ချုပ်ခွင့်ရဒေသနန်းရုံမြို့နယ်မှာကူးစက်ရောဂါတစ်မျိုးကလူတရာကျော်မှာဖြစ်ပွားခဲ့ပါတယ်။ကောင်ရာသီတုတ်ကွေးလိုပဲယူဆထားပြီးကူးစက်မြန်ရောဂါမျိုးမဟုတ်ဘူးလို့စကိုင်းတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကထောက်ထားကြော်သူဆွေကအတိအပြည့်ပြောဆိုလိုက်ပါတယ်။ရောဂါနာမည်ကတော့တခွဲကန်းအဖြစ်ရလာမှပြောဆိုနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဒီကျင်းသားရောက်တော့နှစ်ဖက်မနှစ်ဖက်ကတော့ဒီကျင်းသားရောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုဒီ National Health Laboratory ပေါ့ကျွန်တော်တို့ရန်ကုန်မှာရှိတဲ့ဟာကိုအမြန်ဆုံးပို့နိုင်အောင်စူးစမ်းဖို့ရှိပါတယ်။အဲအဲ့ဒီဟာရလာတဲ့အဖြစ်ကြီးကအဖြစ်ထွက်လာပြီဆိုလို့ရှိရင်တော့ဗာရောဂါလည်းဗာကြောင့်လည်းဆိုတော့တဲ့ကိုကိုကတည်နိုင်ပါလေ။ဒါဒီကျွန်တော်တို့အနည်းဆုံးတော့တပတ်တန်တီနှစ်ပတ်တန်တီဆိုဆောင်းရပါမယ်။အဲ့တော့ကျွန်တော်ပိုးတွေပါလိမ့်မယ်တဲ့ကိုတပတ်တန်တီနှစ်ပတ်တန်တီဆောင်းရပါမယ်။ကုဆေယောဂဖြစ်တဲ့လူ142ယောက်မှာ9နှစ်ကနေ10နှစ်ကြားကလေးကတဝက်လောက်ပါဝင်နေပါတယ်။နောက်ပြီးတော့တနည်းယောက်ကလေးတွေ15နှစ်ထက်အရွယ်တွေလည်းယောဂဖြစ်ခဲ့ကြပါတယ်။ယောဂဖြစ်တဲ့ဒေသကိုပြည်သူ့ကျန်းမာရေးဦးစီးဌာနကကာဝယ်ဆေးထုတ်ဝေတာ၊တခွဲကန်းနမူနာရယူတာ၊ကွင်းစင်းစုံစမ်းစစ်ဆေးတာတွေပြင်ကျန်းမာရေးပညာပေးတာတွေကိုပါဆောင်ရွက်ခဲ့ပါတယ်။မူရင်းစေဝါမှုနဲ့ဖန်စီခံထားရတဲ့အဆိုတော်ရာသအပါဝင်၃ဦးကိုဩဂတ်စ်လ28ရက်ချမ်းမြသာစီမြို့နယ်တရားရုံးမှာဒုတိယအကြိမ်ချုပ်ရမန်ရယူခဲ့ပါတယ်။လာမယ့်စက်တင်ဘာလ10ရက်နေ့မှာတော့မန္တလေးခရိုင်တရားရုံးမှာစတင်စစ်ဆေးသွားတော့မှာပါ။ဩဂတ်စ်လ15ရက်နေ့ကမန္တလေးမြို့ချမ်းမြသာစီမြို့နယ်ထွန်းတုံးရက်ကွက်အောင်စေးရလန်း49လမ်းနဲ့လမ်း50ကြားကနန်းထိုက်ပန်အေးကန်အေးရိတ်မော်အခန်းအမှတ်205မှာအစောရောရာသအပောင်းဝင်အမျိုးသားတအူမျိုးသမီးတအူတို့စီကနေစိတ်ကြမူရစ်ဆေးဝါ1655ပြားအပောင်းဝင်ဆက်ဆက်ပစ္စည်းတွေဖန်စီရမိခဲ့တာဖြစ်ပါတယ်အစောရောရာသအပောင်းဝင်၃ဦးကိုအောင်ပင်လေရဲစခန်းကမူရစ်ဆေးဝါနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများတားဆီးကာကွယ်ဥပဒေပုံမှ19ကာစီမြင်ဆောင်21နဲ့အမှုဖွင့်အရေးယူထားတာလည်းဖြစ်ပါတယ်မန္တလေးသတင်းတောက်အောင်ကိုဦးကပေးပို့ထားတာပါရှင်နိုင်ငံတော်အချိန်မှတစိကောင်းဥပဒေပုံမှန်ခွန်နဲ့ထပ်မံတရားစွဲဆိုခံထားရတဲ့ကလေးစစ်သားဟောင်းကို
ကိုအောင်ကိုထွေးကိုဆွဲချက်တင်သင့်မတင်သင့်လာမယ့်စက်တင်ဘာလ9ရက်နေ့မှာအမိန့်ချမယ်လို့သိရပါတယ်။စိုးသူအောင်ကတင်ဆက်ပေးမှာပါရှင်။နှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုတန်နေနဲ့ဆိုပြီးနိုင်ငံတော်အထိမ်းအမှတ်စည်းကောင်းဥပဒေနဲ့တရားစွဲဆိုခံရတဲ့ကိုအောင်ကိုထွေးအမှုကိုဆွဲချက်တင်မတင်ဘုဒ္ဓတော်မြို့နယ်တရားရုံးကလာမယ့်စက်တင်ဘာ9ရက်နေ့မှာအမိန့်ချမယ်လို့သိရပါတယ်။နိုင်ငံတော်အထိမ်းအမှတ်စည်းကောင်းဥပဒေပုံမှန်ခွန်နဲ့ကိုအောင်ကိုထွေးကိုဆွဆွဲထားတာဖြစ်ပြီးတရားလိုပြတဲ့ကိုဦးကိုတရားရုံးမှာတင်ပြထားပါတယ်။ဩဂတ်စ်လ28ရက်နေ့ရုံးချိန်မှာတော့တက်တဲ့ဗီဒီယိုဖိုင်တွေကိုတရားသူကြီးကဖွင့်ကြည့်ခဲ့ပြီးတရားလိုနဲ့ဆွဆွဲခံရသူနှစ်ဖက်လုံးရဲ့ရှင်းနေတွေကရှောက်လဲချက်တွေပေးပြီးနောက်မှာတော့ရုံးချိန်ကိုပြန်လည်ချိန်ဆခဲ့တာပါ။အခုသူနဲ့ပတ်သက်ပြီးဆွဲချက်တင်နေမတင်နေကျွန်တော်တို့ရှောက်လဲတာပေါ့။ကျွန်တော်တို့ဘက်ကဆွဲချက်မတင်သင့်ကြောင်းကိုဥပဒေအချက်လက်ကိုအဓိကထားတယ်ဗျာ။ဒါအပြင်အောင်ကိုတွေကိုဆွဆွထားတဲ့တသိတချို့ဟာမခိုင်လုံတဲ့အတွက်တရားရှင်လက်ပေးဖို့ကိုလည်းတောင်းဆိုခဲ့တယ်လို့သူတို့ဘက်ဆောင်ကပြောပါတယ်ခလေးစုသားအဖြစ်ဆောင်ရွက်ခဲ့ရတဲ့အခြေအနေတွေကိုတရင်နာနာတစ်ခုမှဖြေကြားခဲ့တဲ့အတွက်တမတော်ကတရားလိုပြုလုပ်ပြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါကွင်းနဲ့ထောင်ဒဏ်2နှစ်ချမှတ်ခံရပါတယ်ဒါအပြင်မှာအဲ့ဒီအမှုကိုဆွဆင်းနေတဲ့အချိန်မှာပဲတရားရုံးကိုတပိတ်မောက်ခဲ့တဲ့အတွက်တရားရုံးမထီမဲမြင်မှုနဲ့ထောင်ဒဏ်6လောက်ကိုလည်းထမှန်ကြားခံထားရသူဖြစ်ပါတယ်ကျွန်တော်သတင်းတော့ဆိုသူအောင်ပါအာဂဇာသတင်းတွေဘက်မှာတော့ Ultra Ford မှာ Harry Kane နဲ့ Lucas Moura တို့ရဲ့တင်ဂိုးတွေနဲ့အတူ Spa အသင်းက3ဂိုးဂိုးမရှိဂိုးပြတ်နဲ့ Man U ကိုအနိုင်ရခဲ့ပါတယ်နီးပြဘွားတက်တန်းတလျှောက်အကြီးမားဆုံးအိမ်ကွင်းအရှုံးရလတ်ကိုပိုင်ဆိုင်သွားတဲ့နီးပြမော်ရင်ဟိုကသတင်းစာရှင်းလင်းပွဲမှာလေးစားမှုရှိဖို့ဇာနယ်လက်တွေကိုတောင်းဆိုလိုက်ပါတယ်မန်ယူသင်းဒီရှုံးပွဲကြောင့်မော်ရင်ဟိုဟာပထမဆုံးအကြိမ်ဖြစ်သူ့ရဲ့ပရီးမီးယားလိဂ်၃ပွဲမှာ၂ပွဲအထိရှုံးနိုင်ခဲ့ရပါတယ်။ကျွန်တော်အသင်းကစားပုံအရင်ကောင်းနေပြီးနီးပြူအားကြကြကစားခဲ့တယ်။ဒီလူကြီးကိုအပြစ်တင်ကြဆိုဆိုတဲ့ပုံစံမျိုးနဲ့ဒီသတင်းစာရှင်းလင်းပွဲကိုပြောင်းလဲပြစ်ဖို့ခင်ဗျားတို့စ조사ခြင်းကြတယ်။ဝန်နေပါတယ်။ဖေယာကအရေးကြီးဆုံးလဲဆိုတာခင်ဗျားတို့ကျွန်တော်ကိုပြောပြဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အသေးချမသိလို့ပဲကျွန်တော်နိုင်ပွဲတွေရလာတဲ့အခါခင်ဗျားတို့ပျော်ရွှင်တာကိုမတွေ့ရဘူးအရေးကြီးဆုံးအရာကကစားပုံဖြစ်တယ်လို့ခင်ဗျားတို့ပြောတယ်မဟုတ်ဘူးခင်ဗျားတို့အနေနဲ့ဘယ်အရာကအရေးကြီးဆုံးလဲဆိုတာကျွန်တော်သိချင်တယ်ကစားပုံကောင်းဖို့လားပွဲကိုအနိုင်ရဖို့လားဆိုပြီးပြောဆိုသွားပါတယ်ဒီပွဲမှာအနိုင်ရရှိခဲ့တဲ့စပါတင်ဟာလိဂ်ပွဲစဉ်3ပွဲကစား3ပွဲစလုံးအနိုင်ရရှိခဲ့ပြီးအမှတ်ပေးစရာအဆင့်နှစ်နေရာအထိတက်ရောက်လာနိုင်ခဲ့ပါတယ်မန်ယူကတော့အဆင့်73နေရာမှာရှိနေပါတယ်။ဒီနိုင်ပွဲနဲ့ပတ်သက်လို့စပါနီပြပိုချက်တီနိုကကျွန်တော်တို့အတွက်ကြီးကျယ်တဲ့အောင်ပွဲပါ။ဒီစွမ်းဆောင်မှုအတွက်ကျွန်တော်အလွန်ဂုဏ်ယူမိတယ်။ Old Trafford ကွင်းမှာမန်ယူသင်းကိုအနိုင်ယူဖို့ဆိုတာခက်ခဲပါတယ်။သူတို့ဟာပထမပိုင်းမှာပိုကောင်းခဲ့ပေမဲ့နောက်ပိုင်းမှာကျွန်တော်တို့ပွဲကိုစိုးမိုးခဲ့တယ်လို့ပြောပါတယ်။ကျွန်တော်သူ့ကိုလေးစားပါတယ်။သူကအောင်နိုင်သူတစ်ယောက်ပါ။သူဘာတွေစဉ်းစားနေလဲ၊ဘာတွေခံစားနေလဲဆိုတာခင်ဗျားတို့ကိုသူပြောခဲ့ပါတယ်။တကယ်ပဲကျွန်တော်အားလုံးကိုလေးစားပါတယ်ကျွန်တော်တို့လောက်ကအလွန်ခက်ခဲပါတယ်အမှန်ပဲကျွန်တော်သူ့ကိုကြီးညိုလေးစားမှုရှိပါတယ်လို့မော်ရင်ဟိုအကြောင်းကိုသူကပြောခဲ့ပါတယ်ရှင်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ဖို့ရှိနေပါသေးတယ်ဂျာမနီနိုင်ငံကန်နက်စ်မြို့မှာလက်ရဆွန်ဝါဒီဆန္ဒပြသူတွေနဲ့လူမျိုးရေးခွဲခြားမှုဆန့်ကျင်သူတွေကြားဆန္ဒပြပွဲတရက်မှာထိတိုက်တွေးမှုတွေဖြစ်ပွားပေါ်ပေါက်ပါတယ်ဆီးရီးယားနဲ့အီရတ်မျိုးသားတွေကျူးလွန်နေလို့ဆွဆွဲနေတဲ့ကြားကင်တက်ဖြတ်မှုတရက်ဖြစ်ပွားပြီးရဲ့နောက်မှာတော့လူအုပ်စုတွေဟာရွှေပြောင်းဝင်ရောက်သူတွေပေါ်ပြစ်မှတ်ချစုပူကြမ်းပတ်မှုတွေဖြစ်ပွားပေါ်ပေါက်လာတာပဲဖြစ်ပါတယ်။လူမျိုးရေးခွဲခြားမှုတွေအတွက်နာမည်ဆိုးရှိတဲ့ကွန်မြူနီဟောင်းအရှိဂျာမနီမှာနောက်ထပ်အမဲဆက်ဆွန်းထင်းစေတဲ့ဖြစ်ရပ်ဖြစ်စဉ်ဖြစ်လဲသတင်းတွေကဖော်ပြပါတယ်။ဩဂတ်လ26ရက်နေ့ကဂျာမန်မျိုးသားတအူးကိုအီရတ်နဲ့ဆီးရီးယားမျိုးသားနှစ်ဦးကဓာတ်ထိုးတက်ဖြတ်ပြီးရဲ့နောက်မှာတော့ပြည်ပနိုင်ငံသားတွေကိုစိတ်ဆိုးဒေါသထွက်လာကြတာဖြစ်ပါတယ်။အဲ့ဒီကျူးလွန်တဲ့ရွှေပြောင်းဝင်ရောက်သူနှစ်ဦးကိုလည်းဖမ်းဆီးချပြီးဖြစ်ပါတယ်။အစွန်ရောက်တဲ့ရန်ကားသူတို့ချို့ဆိုရင်ရွှေပြောင်းဝင်ရောက်သူတွေကိုလမ်းတွေပေါ်လိုက်လံရှာဖွေပြစ်မှတ်ချလာကြပါတယ်။လက်ရာစွန်တက်ကြွလှူရှားသူတွေဟာမြို့လယ်မှာစုယုံကြပြီးဒီလူစုလူဝေးနဲ့မီတာအနည်းငယ်အကွာမှာနာစီစန့်ကျင်ရေးတက်ကြွလှူရှားသူတွေကစန့်ကျင်စုယုံကြတာဖြစ်ပါတယ်။ဂျာမန်မျိုးသားတက်ဖြတ်ခံရခြင်းအတွက်ရွှေပြောင်းဝင်ရောက်သူတွေကိုလက်ရဆွန်ဝါဒီတွေကပြစ်မှတ်ထားရှုံချကြပါတယ်။လူမျိုးရေးခွဲခြားမှုစန့်ကျင်သူအုပ်စုကတော့ဒီတက်ဖြတ်ခံရမှုကိုလက်ရဆွန်ဝါဒီတွေကနိုင်ငံရေးအတွက်အသုံးချနေတာလို့ဆွဆွဲကြတာဖြစ်ပါတယ်ရှင်။
မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင်။ကျမတို့ကစ္စနာဖြစ်ပါတယ်။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။